ကဒီဘီကစောဖို့စီပါဟုတ်ကဲ့ဒီလိုမျိုးဟိုပြည်တော်စုလွတ်တော်နိုင်ငံအနေနဲ့မိခွင့်ပေးတဲ့အတွက်အထူးပင်ကျေးဇူးတင်ပါတယ်ခင်ဗျာရပါတယ်ကျွန်တော်လည်းတန်နိုင်ဆုံးဖြေချပေးပါမယ်ဟုတ်ကဲ့ဟိုပြည်တော်စုနိုင်ငံကအနေနဲ့အခုကျွန်တော်တို့ DV ကနေတဆင့်ပေါ့နော်ဟိုပြည်သူလူထုကိုဗျပြန်ဟိုပြောချင်တာရှိပါသလဲပြည်သူလူထုကယုံကြည်လို့ရွေးချယ်တင်ပြောက်ပေးလိုက်တဲ့ကိုယ်စားလှယ်တွေဖြစ်တယ်အဲ့ကိုယ်စားလှယ်နေရနေပဲကျွန်တော်ကိုပြည်တော်စုလွတ်တော်နိုင်ငံကအမျိုးသားလွတ်တော်ဥက္ကဋ္ဌဖြစ်ပါတီကဆက်လက်တာဝန်ပေးခဲ့တယ်အဲ့တော့ကျွန်တော်တို့ပါတီကစပြီးရွေးကောက်ပွဲဝင်နေတဲ့ပြောလုံးကြီးတန်ပြီးကြည့်ကြခဲ့တယ်တာဝန်ပေးအပ်ခံလိုက်ခဲ့တဲ့အနေထိုင်နဲ့ပတ်သက်လို့ကျွန်တော်ဒီပါတီရဲ့ဥတီချက်တွေရေကိုတွေပေါ့ကျွန်တော်အောင်မြင်ကျွန်တော်ဆောင်ရွက်ပြီးဖို့တာဝန်ရှိတဲ့အနေထားရှိပါတယ်အဲ့တော့ဒီပြည်သူလူထုရဲ့ဆန္ဒတွေကိုဖြည့်ဆည်းပေးဖို့ပေါ့အတက်နိုင်ဆုံးဖြည့်ဆည်းပေးဖို့လည်းကျွန်တော်ရည်ချက်ရှိပါတယ်ဒါမှဒီပြည်သူလူလားတောင်းတနေတဲ့ဒီငင်းချမ်းရေးတို့တရားဥပဒေစိုးမိုးရေးတို့ဒါတွေကလည်းလုံဆောင်ပေးရမယ်အနေထားဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့လွတ်တော်နေနေကဘာတာဝန်သွားရှိလဲဆိုတော့ဒီညီညာရရှိဖို့တရားဥပဒေစိုးမိုးရရှိဖို့ဆိုတဲ့နေရာမှာကျွန်တော်လိုအပ်တဲ့ဥပဒေတွေပြဋ္ဌာန်းမှာဖြစ်ပါတယ်မလိုအပ်တဲ့ဥပဒေတွေကိုပယ်ဖျက်မှာဖြစ်ပါတယ်နောက်တော့ပြင်ဆင်တဲ့ဥပဒေတွေကိုပြင်ဆင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့လွတ်တော်နေနေဒီလိုလုပ်ဖို့တာဝန်ရှိတဲ့လုပ်ရမယ်အလုပ်တွေကိုကျွန်တော်ပြည်သူလူထုရဲ့ဇာတ်နဲ့ပြင်ပြအောင်ကျွန်တော်လှုပ်ဆောင်ပေးဖို့ပေးပါမယ်လို့လည်းကျွန်တော်ပြောကြားလိုပါတယ်ဟုတ်ကဲ့ပါနောက်တစ်ခုကတော့ဒီမြန်မာနိုင်ငံအထက်မှာဆိုရင်ဟိုဒေါ်ဆန်းစုကြည်ကတော့နာမည်တော်တော်ကြီးတယ်ပေါ့နော်နိုင်ငံခြားမှာလည်းအသိများတယ်ပေါ့နော်ဟုတ်ကဲ့ဒေါ်ဆန်းစုကြည်ကနေပြီးတော့ဟိုဒီပြည်တော်စုလို့တော့နိုင်ငံကအမျိုးသားလို့တော့ဥက္ကဋ္ဌတောင်းဝန်ပေးလိုက်တဲ့အပေါ်မှာတော့ဒီတောင်းဝန်ကအကြီးကြီးပေါ့နော်ဟုတ်ကဲ့ဒီပေးလိုက်တဲ့တောင်းဝန်အပေါ်မှာရောဘယ်လိုမြင်မိပါလဲခင်ဗျာအမျိုးသားဒီကမိုစီဖွဲ့ချုပ်မှာကျွန်တော်ကတက်တန်းအများကြီးနှုတ်ပါတယ်နောက်ပြီးတော့ဒီအမျိုးသားဒီမိုစီဖွဲ့ချုပ်အတွက်ဘာတွေကျွန်တော်ကောင်းကောင်းမွန်မွန်နည်းနည်းဆောင်ရွက်ပြီးဒါရှိပါသလဲလို့မေးပြန်လဲကျွန်တော်မှဒါလောက်လောက်လာပြဆရာမရှိပါဘူးဒါလို့ကျွန်တော်တို့ပညာရေးချင်းမျိုးနဲ့လူတွေ NLD ထဲမှာအများကြီးရှိပါတယ်သူတို့ကလည်းတင်ပေါင်းအများဆုံးဟိုနောက်90ခုနှစ်လောက်တည်းကနေပြီအနေနဲ့အနစ်နာခံပြီးတော့ NLD အတွက်လှုပ်ဆောင်ခဲ့တဲ့လူတွေအများကြီးရှိပါတယ်။အဲ့ဒီလိုလူတွေကိုကြော်ပြီးမှအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကကျွန်တော်ကိုတာဝန်ပေးတယ်ဆိုတာကကျွန်တော်ခံချက်တစ်ခုပဲရှိပါ။ကျွန်တော်ကရင်တိုင်းရင်းသားဖြစ်လို့ပါပဲ။အောက်ဆိုတော့ကျွန်တော်ကရင်တိုင်းရင်းသားဖြစ်ရင်ဒီကျွန်တော်လူပညာရည်ချင်းရှိတဲ့လူတွေကဒီ NLD ပါတီတော့အများကြီးရှိပါ။ဒါသူတို့တွေကလည်းနှစ်ပေါင်းများစွာအနစ်နာခံလှုပ်လာလူတွေအများကြီးပါ။အဲ့လိုလူမျိုးတွေမှမယူပဲကျွန်တော်ယူရဲဆိုတာကကျွန်တော်ခုနပြောလို့ပဲကျွန်တော်ကရင်ဖြစ်လို့ပါ။ဘာလို့ဆိုရင်ဒေါက်ဆန်းစုကြည်ကဒါကျွန်တော်ယူပေါက်ကွဲမတိုင်ခင်တည်းကပြောထားတာရှိပါတယ်။တိုင်းသားတွေကိုဦးစားပေးမယ်။ဒါတိုင်းသားစီယူညီညီတွေကိုသူလှုပ်ဆောင်မယ်ဆိုတော့ဒါသူတို့ပြောထားပြီးသားရှိပါတယ်။ဒါအနေနဲ့ကျွန်တော်မြင်တာကတော့ဒေါက်ဆန်းစုကသူပေးထားတဲ့ဂရုတွေကိုသူမဖြတ်ဘူးအကောင့်ထဲပုံမယ်လို့ပေါ်ရဆိုတော့ပြလိုက်တဲ့အနေထားပဲဖြစ်တယ်လို့ကျွန်တော်မြင်ပါတယ်။ဘာလို့တော့အခုကျွန်တော်ဒုသမမှာဆိုလဲကျွန်တော်ချင်းမျိုးသားတွေခန့်နေဒီလိုပဲကျွန်တော်ဒီကျွန်တော်မျိုးသားလွတ်တော်ဒုက္ခဆိုလဲရခိုင်တိုင်းရင်းသားခန့်နေတော့ပြည်သူလွတ်တော်ဒုက္ခဆိုလဲကချင်တိုင်းရင်းသားတွေသူခန့်နေဒါကိုကြည့်ကြိုက်ခြင်းအဖြစ်ဒေါ်ဆန်းစုကြည်နေနဲ့သူပေးထားတဲ့တိုင်းပြည်သူပြည်သားတွေသူပေးထားတဲ့ဂရုပေါ့လေမျိုးတိုင်းရင်းသားဒီလိုလဲသူအရေးပေးမယ်ဆိုတဲ့ဂရုကိုသူကောင်းတော့ဖော်ရားပဲလို့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအမျိုးသားလူတော်ဥက္ကဋ္ဌအနေနဲ့ပေါ့နော်မြန်မာနိုင်ငံလုံးတပြည်လုံးညံ့ညံ့ရင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဘာပြောချင်တာရှိပါလဲညံ့ညံ့ရတော့ဒါကျွန်တော်နိုင်ငံမှာအဓိကလိုအပ်နေတဲ့အချက်ပါကျွန်တော်နိုင်ငံဖွံ့ဖြိုးတိုးတက်မှုနောက်ကျနေတာလည်းဒီညံ့ညံ့ရေးမရရှိလို့ပါဒီညံ့ညံ့ရေးမရရှိတာလည်းကျွန်တော်တူတူရဲ့အမြင်ကြည့်မယ်ဆိုရင်တယောက်နဲ့တယောက်ယုံကြည်မှုမရှိလို့ဒါကျွန်တော်ခံမယ်တယောက်နဲ့တယောက်ယုံကြည်မှုရှိမယ်ဆိုရင်ဒါဒီညဉ့်ညံ့ကြီးဆိုတာကတိတ်ခက်ခက်ခဲဖြစ်မလို့မထင်ပါဘူး။ဒါတယောက်နဲ့တယောက်ယုံကြည်မှုမရှိနေရင်တော့ဒီညဉ့်ညံ့ကြီးကလည်းနည်းနည်းကြိုးစားတာခက်ခဲပါလိမ့်မယ်။ဒါညဉ့်ညံ့ကတော့မြန်မာအတားလိုအပ်နေတဲ့အနေထားပါ။ကျွန်တော်မနေ့ကပဲကျွန်တော်လမ်းကြုံရင်းနဲ့ကျွန်တော်ဒါ KMU ဥက္ကဋ္ဌကျွန်တော်ပြည်မှုလူစုဖို့နဲ့တွေ့ခဲ့ပါတယ်။သူတို့ကလည်းပ
ยอบอะไรทุกประการเลยยิ่งยิ่งด่าลูกเจมาร์เลยจันโอทุกประการจันโอเนี่ยที่เขาส่งนี่เนี่ยอะไรทุกประลุชีบสุมติบุลจันโอด่าตุเต็มพิ้งเกเรพิ้งเลยจันโอเนี่ยป้าตัวดองสั้นสุดนี่เนี่ยสาบีโรตุยก็ป่วยเนี่ยที่ยิ่งยิ่งอยู่ตุติกาท่าพิ้งสูบียก็ป่วยเงี้ยละวะตุนี่เนี่ยจันโอเมื่อสูนอด่ายิ่งยิ่งอยู่ตุเล็ดทำมาไม่ยามเลยตุจูซาส่งเลยแม่ลูกมีมาเลยตุมาเลยตุจูซาส่งนี่เลยแต่เนี่ยยี่ชิ้นนี่เลยตุมาพิวาชีบาร์เลยถ้าวันนี้เนี่ยอยากจะมีเงินมามาพิมันนี่รวดเด็กกิจสัตย์พิบาร์เลยถ้ามาตาวันนี้เนี่ยมาตาเลยจะจันโอรู้ได้บีอาผมพิวตุเดมาพิบาร์เลยจันโอตาลากาเนี่ยจันโอดาร์ขมิ้นรู้เลยที่มาบ้าฮัลโหลจันโอรู้กินบีนี่ไม่ชีบาฮัลโหลนึกว่าสุจันโอรู้ที่ดอนาดาวอยู่ชอบพิจารณาตัวข้าตีรามผู้บ่าวถ้าวันนี้มีอะไรไอ้ที่จันโอเดียกินพูนเนี่ยแต่เราเนี่ยยี่สิบหกบาทจันโอเบียค่ะเลยยี่สิสูบิลล์มาทุไลเดชิมาแต่คุณยังเลี้ยงมีมาเวอาเซียนลันติจิอาปอบาวลาเร่จันโอตัวลาพลาวเลือกตัวเรศุระแต่เราคุณยังรู้ตีบาลันนกุระนันนายจุลาโกตุกะตุกะขังบีโรตัวนี้เรียกขี้ฮะนายวัลลูเทเน่จันโออีสิชันดาเลชันดาเน่ตัวไหนนะตุยามาบ้าถ้าจีไม่สุ่ยถ้าเนี่ยยี่อติบุญคู่ลูจันโอมีมาเร่คุณยังดาวจันโอเนี่ยงาเนี่ยยี่ด้วยตาลูอันนี้เร่อย่าทุกข์เพียบไปเลยโอเคไอ้เช่นกันแล้วทุกข์ว่ารอตอนนั้นนี่ว่ารอตามวันท่านสาวเขล่าวิบวนะโอเคโอดีตอนนั้นนี่ว่าตามวันท่านสาวลากเรื่องพม่าปีดูดูดูว่าบาปย่อเจนดาสีบาดเลยเจ้าโนดีตอนนั้นนี่ว่าตอนนั้นนี่ว่าทุกข์ว่าเจ้าโนส่วนฟิฟอยล์เตียกับสาบีเจ้าโนลุดอริสาตามวันท่านสาวมาเลยสุรากูเจ้าโนอีปรากูเสียเยสเตียสุรากาจารุเจ้าโนตอนนั้นเราไม่ปีดีบ่นนั่นละดิจาระมาจันโอบาลเลยสุโรสุวารีพูนแทงเกเรจันโอลดอมาคอมดีดมีอายพูนแทงเกเรถ้าจันโอรู้ด้วยก็ยี่จีเรกิสาริบะแต่สุวารีกูชอบชิวพูนแทงเกเรสุเรกูเรียดาจันโอเรอมีมุดคู่ลูกไปพิวมาไปแต่ด้วยเลยจันโอคอมสุวารีพูนแทงเนี่ยจันโอลูกอาจจะคอมดีดพูนแทงเนี่ยสุเรกูจันโอเรียดาจีนับวันมีมุชีบาร์เลยแต่ในกุชเชียจันโอสาบันชินพิเดขาจารอAlam biru san luye luye sanaro agungunu pinai mah mukti bahu. Ado cengkala turun je. Cengkala sih dah tapi sih leal aje mah. Jono lu dori ni ni awa biru luru ni ye luye sana pinai mah ubre dehu. Jono biasa nai ni melu. Jono mule mara biru lu biru biasa naro. Jono ruah aku masa abe sih dire. Sisi le sisi ni jono lu songjaku tisu bu.จันโอพิจารุบาร์เองจันโอลูกสมจัดมาที่ตูรุตองน้องกาลาลีด้วยมาอามีมิวมิวเนี่ยมีบุเลยจันโอทับที่ตูรุรูปันจารุบาร์เองจันโอยิ่งชีพลาร์เองขามาจันโอดองสั้นสุดอุสงเนี่ยจันโอนังงานดัวชินเนี่ยที่พี่นี่ที่พี่ตูเดลลาลีเมื่อสุราจาระจันโอรู้ยงจีพิจารพิบาร์เองได้ยังพิจารุรีเนี่ยที่จันโอรู้เออลูกสมจัดดีโอกูเชื่อมาอภิมิมิเป็นเนี่ยพามีมุชิกเองช่วยมุชิกเองเลยอภิมิมิเนี่ยแต่ยิ่งขันบีโร่แต่จันโอส่งจีบีบุจันโอมีได้ยังขันรู้มาเลยนับเลยจันโอกูตัวยามตัวนี้เลยกางกันดามาเลยสิสิสิแต่ยิ่งขันบีบุจันโอพิจารุบาร์เลยครับโอเคอุ้มมาพี่พิวมาส่วนเองโอปีดูดูลุลานเลยที่จำมาเย็บปีนี้วะเนาะที่กันนะดีดีมาอ๋อเป็นลูกสองเป้โบยีเวทาวะเลยเดี๋ยวเลยจันโอรู้ดีพ่อเจ้าก็ทราบอยู่แล้วยุคปัจจุบันนี้อะไรมุ่งชั่งมาถ้าเรื่องจ้องยาริบะปีนี้สุราจันโอมีอินเดียนี่เลยจามาอิสุราเลยจันโอปีดูลูรีขันซามุ่งชิมีอินเดียนี่ท่าชิบาร์เลยถ้าเลยปีดูลูด้วยก็อารมณ์ยิ่งดีเลยกิสัตย์พิจารุปีนี้สุราจันโอในงานตูดเดพูด้วยยิ่งดีเลยกิสัตย์พิบาร์เลยบางส่วนจันโอปีนี้เนี่ยนี่มาส่วนแต่ปีอ่ะมาตูดเดนให้มาวูปีนี้มีมาด่าเลยจันโอได้เบียร์ตูดเดนมาบ้าทีด้วยเลยจันโอรู้พ่อเจ้าหนี้เนี่ยได้ที่ปีนี้จะมาอีตูดเดนผู้อุทิศบัญชีสองวันนี้บาร์เลยเช่นใดได้พิจารณาได้เช่นมาได้เอามีมุยาชิลิเมลูจันโอรู้มีอะไรบาร์เลยคนนั้นจันโอพิจารุไปจันโอที่สัตย์สองวันเช่นมาเราปีดูรู้เรื่องเนี่ยสิ่งที่ขันสองจีบหัวจันโอพิจารุบาร์เลยโอเคดีตรงนั้นโอ้พี่ขันนี่ได้จังหวัดท่าสองล้านวะนะโอเคตรงนั้นพี่ขันนี่วะนะโอเคโอ้เสด็จมาเราเ
အချင်းနှောင်းအရာတခုပြောမယ်ဆိုရင်ဘာပြောချင်ပါလဲအချင်းနှောင်းတရားပြောမယ်ဆိုရင်ကျွန်တော်တို့တခုတည်းတော့မကောက်ပါဘူးကျွန်တော်တို့ကအမျိုးသားလွတ်တော်ပြည်သူလွတ်တော်ကိုကျွန်တော်တို့ကောင်းကောင်းမွန်မွန်ဖွဲ့စည်းနိုင်တာရဲ့နောက်တော့ခုနိုင်ငံတော်မှာအရေးကြီးဟိုချုပ်ဖို့လိုအပ်တဲ့အစိုးရအဖွဲ့တွေကိုကျွန်တော်တို့ကောင်းအေးအေးဆေးဆေးညီညီတက်တက်နဲ့ဖွဲ့စည်းနိုင်တာတော့ဒါကျွန်တော်တို့အများကြီးကျေနပ်ဆရာကောင်းတဲ့အချက်တည်းဖြစ်ပါတယ်ဟုတ်ကဲ့ဟိုအရာကျေနပ်မှုရှိတဲ့ဟိုအရာတော့တခုပေါ့နော်ဟုတ်ကဲ့သဘောမကျတဲ့အရာရောရှိပါလားခင်ဗျာမကူချင်နေမှာတော့ကျွန်တော်ကျွန်တော်သဘောမကျတဲ့အရာတော့မရှိသေးပါဘူးခင်ဗျာ။ဘာလို့ဆိုကျွန်တော်တို့ကအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်နဲ့ပဲကျွန်တော်လှုပ်ဆောင်မဲ့လုပ်ငန်းတွေကိုလှုပ်ဆောင်သွားနိုင်တဲ့အတွက်အခုချိန်ထိကတော့သဘောမကျတဲ့အရာမရှိပါဘူး။ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်တွေကလည်းညွန့်ညွန့်နဲ့ဒီလုပ်ငန်းကိုလှုပ်ရမဲ့လုပ်ငန်းတွေကိုစောင့်တာတွေစောင့်နေတဲ့အတွက်ကြောင့်မလို့မချိန်တဲ့အရာတော့အခုချိန်မှာတော့ပေါ့ပေါက်သေးပါဘူးမရှိသေးပါဘူး။နောင်လဲပေါ့ပေါက်မယ်တော့မထင်ပါဘူး။ဘာလို့ဆိုတော့ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ကတော့တိုင်းပြည်ကောင်းစားရေးအတွက်ဆိုတဲ့ရည်ရွယ်ချက်နဲ့ဝင်ရောက်လာတဲ့လူတွေကြီးပဲဖြစ်တဲ့အတွက်ဒီမကျေနပ်စရာတော့နောက်ရှေ့ဆက်လဲပေါ်ပေါက်လိမ့်မယ်မဟုတ်ဘူးလို့ပဲကျွန်တော်ယူဆပါတယ်ပြည်သူတို့ကရွေးချယ်တင်မြှောက်လို့ကျွန်တော်ကလွှတ်တော်ကိုယ်စားလှယ်ဖြစ်တယ်တခါကျွန်တော်ပါတီကကျွန်တော်ယူလိုက်လို့ကျွန်တော်မျိုးသားလွှတ်တော်ဥက္ကဋ္ဌဖြစ်တယ်မျိုးသားလွှတ်တော်ဥက္ကဋ္ဌဖြစ်တဲ့အခါကျတော့ကျွန်တော်ဒါဥပဒေပြဋ္ဌာန်းချက်ရကျွန်တော်ပြည်ထောင်စုလွှတ်တော်နိုင်ငံအဖြစ်ဆက်လက်တာဝန်ဆောင်ဆောင်ရတာပေါ့ဒါကြောင့်မို့ပြောမယ်ဆိုရင်ကျွန်တော်ပြည်သူလူထုကတင်မြှောက်လိုက်လို့ကျွန်တော်ကအမျိုးသားလွတ်တော်ဥက္ကဋ္ဌပြည်ထောင်စုလွတ်တော်နာကဖြစ်လာတာပါအဲ့တော့ကျွန်တော်တို့စရိယကျွန်တော်တို့ရည်ရွယ်ချက်ရှိပါတယ်ကိုယ့်ကိုယုံကြည်လို့ရွေးချယ်တင်မြှောက်လိုက်တဲ့ပြည်သူတွေရဲ့မျက်နှာကိုကြည့်ရမယ်ဆိုတာဒါကျွန်တော်တို့ခံယူချက်ပါဒါကြောင့်မို့ကျွန်တော်တို့ခုကတည်းကကျွန်တော်တာဝန်ထမ်းဆောင်ပြီးတာပရမတ်ဆုံးချင်းကျွန်တော်ပြန်လာခြင်းပါပဲဒီလိုပြန်လာရလဲကိုယ့်ရဲ့ပြည်သူတွေနဲ့ကိုထိတွေ့ခြင်းနဲ့သူတို့မှာအခက်အခဲတွေဘာတွေရှိလဲဘာတွေလိုအပ်လဲဒါကျွန်တော်တို့လာပြီးတော့တို့ကိုနိနိကကအောက်ချီတီဆင်းပြီးတော့ဒါကျွန်တော်သိချင်းလို့လေ့လာချင်းလို့ကျွန်တော်ဆင်းလာတာပါတို့ရဲ့လိုအပ်ချက်တွေရှိမှဆိုရင်ကျွန်တော်တို့ဖြည့်ဆည်းနိုင်တာဖြည့်ဆည်းသွားမယ်တကယ်လို့ဟောဖြစ်တဲ့ကိုကိုယ်တိုင်းမဖြည့်ပြီးပေးနိုင်ရင်လဲကျွန်တော်လွှတ်တော်မှာတို့လိုအပ်ချက်တွေကိုတင်ပြပြီးတော့ဆောင်ရွက်ပေးမယ်ဒီလိုရည်ချက်နဲ့လဲကျွန်တော်တို့ဆင်းလာတာပါနောက်ပြီးတော့ဒီပြည်သူတွေအနေနဲ့ကကိုကိုယုံယုံကြည်ကြည်နဲ့ဝိကတ်တင်မြောက်လိုက်တဲ့ကျွန်တော်ပြည်သူမျက်နှာကိုအများကြီးကြည့်ရမှာပါကျွန်တော်နေတဲ့ဒီပြည်သူကိုတင်မြောက်လိုက်တဲ့ပြည်သူလူထုကိုလည်းအများကြီးတွေ့ချင်ပါတယ်ဘာလို့သူတို့ကျေးဇူးတင်တဲ့အနေထားပေါ့ကျေးဇူးတင်ရတယ်ဆိုတာလည်းကျွန်တော်ဒီရာထူးရလို့မဟုတ်ပါဘူးကျွန်တော်သူတို့တင်မြောက်လိုက်လို့ဒီနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်ဖို့ကျွန်တော်ကအုတ်ချက်သေးတပွင့်လို့ပါလာတဲ့အတွက်ဒါကျွန်တော်များစွာဂျင်းနဲ့ဝန်မြောက်မိပါတယ်ဘာနောက်ခုကကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်အဖို့ဆိုတာကလည်းဒါခင်ဗျားတို့ TV တိုင်းမှာဇာနေကောင်းဆောင်မန်ပါခိုင်သူလည်းတိုင်းပြည်အတွက်လှုပ်ဆောင်သွားတယ်အဲ့ဒါမှကျွန်တော်တို့ဖူကြဆုံးပြီးတဲ့နောက်မှာကျတော့ကျွန်တော်တို့တိုင်းပြည်ကိုလှုပ်ဆောင်ဖို့ဇာနိုင်ငံရေးရမျိုးဆက်ပြတ်သွားတဲ့အနေထားဖြစ်ပါတယ်အဲ့ဒီပြတ်သွားတဲ့အချိန်မှာကျွန်တော်မီးဆက်ကြမှာကျွန်တော်ဒီမှာနိုင်ငံရဲ့တာဝန်ပြန်လဲအကြီးမားတဲ့တာဝန်ပေါ့လေပြန်လဲထမ်းဆောင်အတွက်ဂုဏ်ယူမိသလိုဝမ်းလဲဝမ်းမြောက်ပါတယ်ဒီလိုထမ်းဆောင်နိုင်အောင်လဲကျွန်တော်ကိုယုံကြည်နဲ့ရွေးချယ်ပေးသွားတဲ့ပြည်သူလူထုကိုလည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်။သူတို့ရဲ့ကျေးဇူးတွေလည်းကျွန်တော်ပြန်ဆက်ဖို့ရွေးချယ်ရှိပါတယ်။ဒါကျွန်တော်ခုစပြီးကျွန်တော်ဒီဝင်ထဲကကိုကျူးအတွက်ကျွန်တော်မကြည့်ပါဘူး။ဒီကိုတိုင်းပြည်ကောင်းစားရေးအတွက်ကိုကျွန်တော်အဓိကထားကြည့်ပါပါ။ကျွန်တော်ကြောင့်ဒီကောင်းပုံနဲ့ကျွန်တော်အဖိုးရဲ့နာမည်ကိုလည်းကျွန်တော်အပြစ်မခံနိုင်ပါဘူး။ဒါကျွန်တော်မိသားစုရဲ့ခံယူချက်ပါ။ဒါကြောင့်မို့ကျွန်တော်ပြည်သူလူထုရဲ့အကျိုးဥထိပ်ပန်းဆင်းပြီးတော့တိုင်းပြည်တိုးတက်အောင်ပြည်သူလူတွေကြမ်းမချမ်းသာအောင်ဒါကျွန်တော်ဆောင်းမယ်ဆိုရည်ချက်ရှိပါတယ်တောင်အခုလိုပြန်လာတဲ့ချိန်မှာကျွန်တော်တို့ကအခုတာဝန်ထမ်းဆောင်တာတက်တန်လေးနှုတ်သေးပါတယ်အဲ့ချိန်မှာကျွန်တော်တို့မှာနည်းနည်းလေးချုံးချက်ရှိကောင်းရှိမယ်အဲ့ချုံးချက်လေးတွေကိုအပြစ်မမြင်ပါနဲ့ကျွန်တော်တို့ကဘာလို့တိုင်းပြည်အတွက်ကျွန်တော်တို့ကကိုယ်စလဲအားလုံးပါပေါ့လေကျွန်တော်တို့အတိုင်းပြည်တိုးတက်ဖို့အတွက်ရည်ရွယ်ချက်နဲ့လုံနေကြတာပါကျွန်တော်တို့လှုပ်ဆောင်ချက်ကိုနည်းနည်းပါချုံးရဲရှိလဲတိခံပြီးစောင့်ကြည့်ပေးပါဘောက်ဆိုကာလာကြီးကအများကြီးကြံပါသေးတယ်အခုကကျွန်တော်စပါကျွန်တော်ဒါကျွန်တော်တက်တန်းတန်းဆောင်မှာ၅နှစ်တက်တန်းမှာ၅နှစ်တက်တန်းမှာအခုကကျွန်တော်နှစ်လကျော်လေးပဲရှိပါသေးတယ်အဲနှစ်လကျော်လေးလှုပ်ဆောင်တာကိုမကြည့်ပဲနဲ့မျက်စိတဆုံးကြည့်ပြီးတော့လက်ညှိုးခံကြဖို့အဲတကယ်လို့နောက်ကလည်းကျွန်တော်မှမောင်းနေရှိရင်လဲ
ဒီမှန်ကန်တဲ့စိတ်ထားနဲ့ပေါ့အပြစ်ပြင်းတဲ့သဘောနဲ့မှန်ကန်တဲ့စိတ်ထားနဲ့ပြုပြင်ပြောင်းလဲနေအောင်အကြံဉာဏ်ပေးကြဖို့ဒါကျွန်တော်ပြည်သူလူထုကိုပန်ကြားချင်ပါတယ်ခင်ဗျာ